ကရီနီပီနယ်အတွင်းပြိပခနမည်တွေမှာလင်ပန်းဆိုင်ရာအမျက်ထွန်းမှုဖြစ်စဉ်တွေပုံမှန်များလာနေတယ်လို့ကရီနီအမျိုးသမီးအဖွဲ့အစည်းတွေကတာဝန်ရှိသူတွေကပြောပါတယ်ဒီသတင်းကိုတော့စမိုင်းကတင်ဆက်ပေးထားပါတယ်စစ်အာဏာသိမ်းပြီးနောက်ပိုင်းမှာပူများလာတာဖြစ်ပြီးလက်ရှိမှာတိုက်ကြရမယ်ရန်တရားလည်းမရှိတဲ့အနေအထားမျိုးဖြစ်နေတယ်လို့ Grainy အမျိုးသမီးအစည်းအရုံး KNWO နဲ့ကရင်အမျိုးသမီးအစည်းအရုံး KYWO ခေါင်းဆောင်တွေကပြောပါတယ်ကျနော်ဒီပြည်နောက်ပိုင်းမှာဆိုလို့ရှိရင်သူတို့ဖြစ်တဲ့မိသမီးနဲ့မိကလေးတွေကဒီအကြံဖက်မှုတွေပို့ပြီးတော့မှဟိုခံစားလာရတယ်ပေါ့နော်ဆိုတော့အဲ့မှာဆိုလို့ရှိရင်တော့ခုနဒီလိပ်ပိုင်းဆိုင်ရာအကြံဖက်မှုတွေကလည်းခံစားလာရတယ်ဆိုတော့ဒီတစ်ဖက်မှာကဘယ်လိုပြောမလဲဒီတရားဥပဒေစိုးမိုးမှုနဲ့ပတ်သက်တဲ့အပိုင်းတွေပြီးတော့မှဒီတိုက်ကြားတယ်ပေါ့နော်တကယ်လို့ခံရတဲ့ဟာမျိုးဆိုလို့ရှိရင်တိုက်ကြားရတဲ့အနေထားကဟိုမရှိတော့တဲ့ဟာမျိုးတွေဖြစ်တဲ့ခါမျိုးမှာဆိုရင်ပို့ပြီးတော့မှသူတို့ခံရတယ်ပေါ့နော်စစ်အာဏာသိမ်းပြီးနောက်ပိုင်း Grainy Bee ထဲမှာ3နှစ်ကျော်ကာလအတွင်းကရင်အမျိုးသမီးအစည်းအရုံး KYWO ရဲ့စည်ရင်အရာတငယ်မတိမ်မှု10ခုမတိမ်ပြုကြည့်ရဲ့ကျန်စီမှု1ခုမတိမ်မှု2ခုလိမ့်လေကာမရယူမှု3ခုလိမ့်ပိုင်းဆိုင်ရာနောက်ဆက်စော်ကားမှု4ခုဖြစ်ပွားခဲ့တယ်လို့သိရပါတယ်ဒါအပြင်အိတ်သွင်းအကြံဖက်မှုအမျိုးမျိုးလည်းတွေ့ရပြီးလာရောက်တိုက်ကြတာဈေးကောက်ယူနိုင်တာမရှိတဲ့အကြံဖက်မှုအမြောက်အများရှိနေသေးတယ်လို့အမျိုးသမီးအစည်းအရုံးတွေကဆိုကြပါတယ်။ Grainy Bee ထဲမှာဆိုရင်စစ်ပဏိပခဖြစ်ပွားတဲ့နေရာတွေမှာအမျိုးသမီးနဲ့မိကလေးငယ်တွေဟာလိမ့်ပိုင်းဆိုင်ရာအမျက်ထုံးမှုကိုစစ်ပေးလျှောက်စခန်းတွေလူနေထူထပ်တဲ့နေရာတွေလက်နက်ကင်အဖွဲ့အစည်းတွေဆက်သွယ်ရခက်ခဲတဲ့နေရာတွေတိုက်ကြဖို့လက်လန်းမမီတဲ့ကြီးလက်ဒီတာတွေတိုက်ကြဖို့အဖွဲ့အစည်းတွေမရှိတဲ့နေရာတွေမှာတွေ့ရတယ်လို့ဆိုပါတယ်။လိမ့်ပိုင်းဆိုင်ရာအများထုံးမှုနဲ့ပတ်သက်ပြီးတော့ပေါ့နော်။ဘယ်လိုပြောမလဲအာဏာရှိတဲ့သူတွေလို့ပြောရမှာပေါ့နော်။ဥပမာဆိုရင်တချို့တော့စစ်ရှောင်စခန်းတွေမှာဆိုစစ်ရှောင်စစ်ရှောင်တချို့ကော်မတီဘယ်လိုပြောရမလဲအဲ့မှာလောက်ပံခွင့်ရှိတဲ့သူတွေပေါ့နော်။အဲ့လိုလူတွေကကျူးလွန်တာမျိုးတွေရှိတယ်။ပြောရရင်တော့အာဏာရှိတဲ့သူပေါ့နော်။အဲ့လိုအုပ်စုတွေထဲကကျူးလွန်တဲ့ဟာတွေရှိတယ်။နောက်ပြီးခါကျတော့ဒီသူ့မှာကအသက်ကြီးခွန်အားကြီးတဲ့လူပြောရမှာပေါ့နော်ဥပမာဆိုရင်ဦးလေးအွယ်အရနေပြီးတော့ဒီကလေးလေးကိုဒီလိမ်ပန်းဆိုင်ရနဲ့ပတ်သက်ပြီးတော့မှကျူးလွန်လိုက်တဲ့ဟာမျိုးတွေရှိတယ်ပေါ့နော်ဆိုတော့အခါကျတော့အဲ့လိုမျိုးကြောင့်သူကဟိုဘယ်လိုပြောမလဲအာဏာရှိရမျိုးလဲမဟုတ်ဘူးပေါ့နော်ဒါမဲ့အယက်တာအချင်းချင်းပဲအဲ့လိုမျိုးဆိုတော့သူကကြတော့ခွန်အားကြီးတဲ့လူလို့ပြောလို့ရမှာပေါ့နော်အဲ့ဒီလူအောက်စုနေပါတယ်နောက်တစ်ခုကကြတော့တချို့ပေါ့နော်ဒီဘယ်လိုပြောမလဲလက်နက်ကင်အဖွဲ့အစည်းတွေပေါ့နော်လက်နက်ကင်အဖွဲ့အစည်းတွေကနေပြီးတော့ကျူးလွန်တဲ့ဟာမျိုးတွေလည်းရှိတယ်ပေါ့နော်ဖြစ်လာတဲ့ကိစ္စရပ်တွေပေါ်မူတည်ပြီးတိုက်ကြားလာတာတွေရှိရင်လိုက်လက်စီမံဖြည့်ရှင်ပေးတာ၊ကွင်းစင်စစ်ဆေးတာ၊ဆွေးနွေးပွဲတွေလုပ်ပြီးအမြင်ဖွင့်တင်နှန်းတွေပေးတာကိုလည်းလုပ်လို့ရှိတယ်လို့ဆိုပါတယ်အခုလက်ရှိကတော့ကျမတို့ဒီတရားရေးဆိုပြီးဒီအခုပြည်နယ်မှာရှိတဲ့KSP ပေါ့နော် KSP ရဲဌာနနဲ့ဆက်ဆက်တာမျိုးတွေရှိတယ်။နောက်တစ်ခုကကျတော့ဒီ IEC ရဲ့သူတည်ရဲ့တရားရေးဆိုင်ရာအဖွဲ့နဲ့ဆက်ဆက်ပြီးတော့မှသွားတာမျိုးရှိတယ်ပေါ့နော်။အဲ့ဟာအဲ့လိုမျိုးဆက်ဆက်တာမျိုးဆက်ဆက်ပြီးတော့မှလောက်ဆောင်နေတာမျိုးပေါ့နော်။လာရောက်တိုက်ကြသူတွေကိုအမျိုးသမီးအစည်းအရုံးဖွဲ့တွေကတရားရည်နဲ့ပတ်သက်တဲ့ဝန်ဆောင်မှုကိစ္စတွေကူညီပေးတာ၊နှုတ်ဦးနှစ်ဖက်ကြားသဘောတူညှိနှိုင်းပေးတာ၊ကူညီဆောင်ရွက်ပေးတာ၊စိတ်ပိုင်းဆိုင်ရာအထောက်အပံ့နဲ့ပတ်သက်တဲ့ဝန်ဆောင်မှုတွေဆောင်ရွက်ပေးတာတွေကိုလှုပ်ဆောင်ပေးတယ်လို့ဆိုပါတယ်ဒါပြင်လိုအပ်ချက်ပေါ်မူတည်ပြီးအခြေခံအသုံးဆောင်ပစ္စည်းတွေကိုထောက်ပံ့ပေးတာ၊ကျန်းမာရေးဝန်ဆောင်မှုနဲ့လုံခြုံရေးအတွက် safe hub တွေထားရှိပေးတာ၊စားရတွေကိုကူညီလှောက်ဆောင်ပေးတယ်လို့ Grainy အမျိုးသမီးအဖွဲ့အစည်းတွေကပြောပါတယ်